ပလေးတာပဲခင်ရတာပလေးဂရောင်းကြီးလို့ပေါ့နော်ရှင်းနဲ့ပတ်သက်ရင်တော့ကိုကပလေးဂရောင်းကြီးပါတယ်ကစားဝင်းလေးမှာလာပြီးတော့ကစားသွားကြတယ်ပြီးရင်ထားခဲ့ကြချင်းခွေးပြင်းသွားပြီဖြစ်တာခွေးပြင်းသွားပြီပဲတတိပြည့်သွားတာတကောင်မရှိဘူးခွေးပဲဖြစ်တာထားကြတော့လည်းတက်မလားအချစ်ကိုပူစားဖို့ပြောတယ်နောက်ထပ်အချစ်တစ်ခုနဲ့ပြန်ပြီးတော့ထည့်စားလိုက်တာနေလေခွေးကူကိုစိတ်ကိုထည့်စားလိုက်တာနေလို့ရှိထွက်တဲ့အချိန်မှာကျွန်တော်ဟိုကျွန်တော်ကင်ထားရပုံတော့ဒီဘီကိုအာကျွန်တော်ကြောက်ဒီကိုကတော့ဒီ Titanium Silver ကိုပို့ပြီးတော့ကြားတယ်အဲဒါပေမဲ့ဟိုသူ့ရဲ့ Dreamy Violet လို့ခေါ်ရဲ့အဲ့ဒီခရမ်းအောင်ပို့တော့လေးရတယ်တကယ်ဟို main လေးနဲ့ကင်တယ်ဆိုပို့ပြီးတော့ attraction ရှိမယ်လို့ထင်တယ်အယောင်လေးတွေတော့လောက်ကျွန်တော်အဲ့ဒီ Yesterday Baby ကကျွန်တော်ဒီ TikTok campaign ကျွန်တော်စရွန်လိုက်တယ်အဲ Vivo V30 ပေါ့နော်အဲ့ဒါကအဲကျွန်တော် client တွေကပဲကျွန်တော်ချိန်ညားထားတယ်အဲဆလင်းသူလေးကလေးသူလေးပဲကျွန်တော်ရှိမှလည်းပြီးရနမ်းမလို့ဆိုတော့ပောက်သွားတယ်เนาะအာတော်တော်များများလေးဝင်ကပြီးတော့ဒီ TikTok campaign မှာဝင်ပြီးတော့ပေါင်ဝင်ပြီးခြားရတယ်လည်းကျွန်တော်ဒီကနေပြီးတော့တယောက်ချင်းနေတာဒီလိုအများကြီးတက်ပါတယ်ဘာလို့ဆိုတော့ဒီ yesterday baby ကကျွန်တော်ရဲ့ဒီ in between album ထွက်ခင်မှာဟိုဘောเนาะတကယ်ကိုဟိုစိတ်ရောကိုပါအားနေပြီးရိုက်ထားတဲ့တချင်းလေးဖြစ်တဲ့အတွက်ဒီတချင်းလေးကိုပြည့်သက်အားပေးတာတွေ့ရတဲ့အတွက်လည်းအများကြီးဝမ်းသာပါတယ်အာဒီ music video မှာဆိုရင်ကျွန်တော်ပါဝင်တဲ့ကတ်တိုင်းစင်တိုင်းကတကယ်ကိုကျွန်တော်ရဲ့ yesterday baby နဲ့ပတ်သက်တဲ့အမှတ်တရတွေအားလုံးကိုထည့်ထားတယ်အဲ့လို crazy movement တွေပါတယ်အဲအဲ့ဒါဆိုတော့ဟိုပုံမှန်မြင်နေကြ music video တွေကျွန်တော်ရိုက်နေကြ music video တွေဆိုမျိုးတော့မဖြစ်အောင်တော့ကျွန်တော်အတန်းတိုင်းဆုံး writer တွေလည်းညှိတယ်ကိုယ့်ဘက်ကလည်းဘယ်လိုဖြစ်ချင်တယ်ဆိုရဲဟိုအသေးစိတ်အချက်လက်တွေပေါ့နော်ဟိုပါဝင်နဲ့အချက်လက်လေးတွေထည့်ထားတယ်ပေါ့နော် DC band တွေအားစားလို့တကယ်နဲ့2ရက်ရိုက်ဖို့2ရက်တော့ကျွန်တော်အချိန်မပေးနိုင်တာရယ်အဲပြီးတော့ဟို2ရက်ကြာတော့နည်းနည်းဘက်ချက်ကဒီကာလမှာဆိုတော့အရန်တအားလည်းများသွားမှာဆိုတော့အတွက်ကျွန်တော်ဒီသချင်းကိုဖန်တီးရတဲ့အချိန်မှာတိတ်အမနက်6နာရီကလေးကစရိုက်တယ်ဆိုတော့ကျွန်တော်မနက်4နာရီလောက်ပဲအစရိုက်တယ်ပြီးတော့နောက်ရက်ည10နာရီလောက်ထိရိုက်ဖြစ်ခဲ့တယ်ဒီ in between event နဲ့မှာပါတဲ့ချက်လက်တွေအားလုံးကကျွန်တော်တေးစရာတွေအားလုံးကျွန်တော်ရဲ့တွေ့ကြုံခြေင်းနဲ့တွေ့ကြုံပါเนาะခြေင်းနဲ့ပတ်သက်ပြီးတော့တွေ့ကြုံနေကြအောင်တိချာပြောပြီးတော့ရေးခိုင်းခဲ့တာဆိုတော့เนาะဒီ yesterday baby ကတော့ဒါဟန်နီတာနဲ့ကလည်းအရင်ခင်မင်းနေတာလည်းပါတော့ဟန်နီတာကိုဖြစ်စီတင်တဲ့အကြောင်းအရာတွေဒီ yesterday baby နဲ့ပတ်သက်တဲ့အကြောင်းအရာတွေအကုန်လုံးပြောပြီးတော့မှာသူနဲ့ဘယ်ဟာဆိုရင်ပြည့်သက်နဲ့လိုက်ပြီးတော့ like relate လုပ်လို့ရမှာဆိုတော့ဟန်နီတာပြန်ဖန်ပြီးပြတာပေါ့เนาะအကြောင်းအရာတွေကတော့ကျွန်တော်ပြပြတဲ့အကြောင်းအရာတွေအရင်စိတ်ကျင်နေရပါတယ်ဘာလို့ဆိုဟန်နီတာကဆရာကြီးပဲလို့နော်အဲသူသူ့ရဲ့တချင်းနေဆိုလည်းတကယ်ကိုအရင်အနှစ်တည်းအဲလိုက်ဘယ်လိုပြောမလဲနားထောင်ရင်အရင်ကိုခက်ချီလဲဖြစ်တယ်တကယ်စာသားတွေကလည်းဟိုဆန်းလဲဆန်းတယ်ဆိုတော့သူ grind ဝင်ပြီးတော့ဒီ strong ever မှာဝင်အောင်အားဖြစ်ပြီးရတယ်ဆိုတော့ဒီကနေကျေပြီးတယ် yesterday baby ဆိုတော့ကျွန်တော်နဲ့အသက်အရွယ်ပိုင်းခြားအရာနည်းနည်းလေးပေါ့ဟာတယ်နော်ပေါ့ဟာတဲ့အချိန်မှာတော့လို့ရရှိတယ်။ဒီနေ့ရုံးပြီးတော့ချစ်ခဲ့မှာပေါ့နော်။အယူမှုချစ်လို့လည်းတခြင်းနေဖြစ်လာတာလေ။ထုံသွားပါပဲ။ပလေးတာပဲခင်ရတာ။ playground ကြီးလို့ပေါ့နော်။ရှင်းနဲ့ပတ်သက်ရင်ကတော့ကိုက playground ကြီးပါပဲ။ကစားဝင်းလေးမှာလာပြီးတော့ကစားသွားကြတယ်ပြီးရင်ထားခဲ့ကြတယ်။ဂျိုးကြီးလေနွားကြီးဆိုင်လေ။နွားကြီးဆိုင်ဆိုတော့အဲ့လိုမျိုးဟိုချစ်ပြီဆိုရင်ချစ်ပြီဆိုရင်ဟိုပေါ့နော်အခုဗါလဲကိုရီးယားကပါလေတခုကအားလားမသိဘူးစာရင်းလေးတက်တယ်လေဟိုတပတ်လောက်ရှိခဲ့ရင်လည်းတပတ်လောက်မှာအထက်နိုင်ဆုံးကောင်းဆုံးအစွမ်းကုန်ဆုံးချစ်ပေးခဲ့တယ်အဲ့လိုပဲ Torres တွေချစ်ပြီဆိုလည်းအစွမ်းကုန်ဆုံးချစ်ပေးခဲ့တယ်ဒါပေမဲ့သုံးဆန်တိုင်းဆိုင်းကွာနွားကြီးဆိုင်းဆိုတော့ခံကိုကပဲခံကိုကခံရတော့ညာခွေးပြင်းသားပြီးချစ်တယ်ဆိုင်းဘလို့ခွေးပြင်းသားပြီးချစ်တယ်ဆိုင်းချင်းခွေးပြင်းသားပြီးချစ်တာခွေးပြင်းသားပြီးပဲတတိပြည့်ဆိုတာတကောင်မှမရှိဘူးခွေးပြင်းသားချစ်တာ
ကိုစိတ်ကုန်နေပြီလားဆိုတော့ဘိုးပေါ့နော်ဘယ်လိုပြောရမလဲဘယ်လိုပြောရမလဲမသိဘူးအဲ့လိုပေါ့ကိုယ်ပလေးခံရတိုင်းလဲတော်ပြီငါချစ်ကိုစိတ်ဝင်စားတော့ဘူးငါချစ်ပေါ်မှာမယူတတ်တော့ဘူးလို့အမြဲတမ်းဆုံးဖြတ်တာပါပဲဒါပေမဲ့လည်းမကြောက်နိုင်ပိုင်းတွေပြန်ပြန်ပြီးတော့ချစ်ကပြန်ပြန်ပေါ်လာတာပါပဲချစ်ကပြန်ပြန်ချစ်လိုက်ဟင်နေရာလေးပြန်ပြန်ချစ်လိုက်ပြန်ချစ်လိုက်တကယ်ပြန်တဲ့ချက်ခင်ကိုပြန်ချစ်တာရည်လည်းရှိတယ်။ဟုတ်ပါရဲ့ချစ်တော့ပါ။ဆောက်ပြောတာပါ။ဟိုတကယ်တော့အဲ့လိုချေးမှအဲ့လိုခံစားလွယ်ဟိုကျွန်တော်ကနည်းနည်းပို့ပြီးတော့ဟိုချစ်တတ်တယ်ပေါ့နော်။ချစ်တတ်တော့အခုခုဆိုရင်တော့ဟိုရင်ထဲမှာဆွဲဝါးရည်ဆိုတော့အဲ့လိုပတ်မှုဆွဲဆိုတော့တော်တော်လေးပြန်ပြီးတော့ဒါကိုဘုဖွန်လုံးနိုင်လို့အရင်ချိုးစားရတယ်။အဲဒါပေမဲ့လည်းအဲ့လိုပေါ့နော်။ထိုင်ကြတော့လည်းတက်မှာအချစ်ကိုပူစားဖို့အတွက်နောက်ထပ်အချစ်တစ်ခုနဲ့ပြန်ပြီးတော့တည်စားလိုက်တာတွေလည်းပုပ္ပုကိုစိတ်ကိုတည်စားလိုက်တာမျိုးတွေရှိတယ်။အဲကွင်းရက်တော့တယ်။ပြီးရင်အချင်းတွေအော်ဆူလိုက်တယ်ပြီးတော့အသေးကွဲရှိသမျှတခြင်းတွေအကုန်လုံးကိုထွက်ထားသမျှဟိုတန်ရာတခြင်းတွေရောမြန်မာတခြင်းတွေရောရှိသမျှကလာတခြင်းတွေရောအကုန်လုံးကိုလိုက်ပြီးတော့အစာဆုံးတွေနားထောင်တယ်နားထောင်ပြီးရတယ်။အာတငယ်ချင်းတွေရောဘယ်တော့ခံစားရအာဖရီဂရောင်းဖြစ်ခဲ့တာကိုကလုံးဝပြင်ချင်နေနေပဲ။တို့ပြပြီးတော့ဒီကိုရှယ်ကွဲလိုက်။အာဒီ Vivo Vivo D Lite ကဆိုရင်ဟိုအများကြီးပဲပေါ့နော်ဒီအဲ Vivo Vivo D လည်းတော့မဟုတ်ဘူးဆိုပေမဲ့ Vivo Vivo D Lite ကဟို 80W charger နဲ့ဟိုအားကိုတွင်းတဲ့အချိန်မှာလည်းအနိုင်ဝက်တွင်မှာ 80W လည်းတက်တယ်။ပြီးတော့ကျွန်တော်ခြိုက်တဲ့အချက်ဆိုရင် Vivo Vivo D Lite မှာဆိုရင်ဟို Aura Lite လည်းပါတယ်။အဲပြီးတော့အဓိကကျွန်တော်တို့ဟိုပေါ့နော်ဟိုတော်တော်များများဟိုကျွန်တော်အိမ်မှာဆိုလည်းအမေတို့ပါလို့ဆိုလည်းလူကြီးတွေဆိုတော့ဟင်းနေချက်ပြီးတော့ရေစုံနဲ့ပဲဖုန်းကင်လိုက်တာမျိုးတွေပါလို့ဆို screen error တက်သွားကြတာများတယ်ပေါ့နော်ဒါပေမဲ့ Vivo Vivo D Lite ကရေစုံလဲခံတယ်ဆိုတော့ဒီဖုန်းကအရင်လဲမိုက်ပါတယ်အဲ့တော့ဒီမှာ display room တွေမှာလည်း layout ကြည့်ရှုနိုင်ပါတယ်ပြီးတော့ wave အပြည့်ချပါအောင်ဒီမှာဒီအဖြစ်ပေါ်ဆိုတော့